အစီအစဉ်အရာ29ကြိမ်မြောက်အရှိတောင်းအာရှအာကစားပြိုင်ပွဲဖွင့်ပွဲအခမ်းအနားကိုအမှတ်စဉ်ရေးတွက်ပြီးစတင်မှာဖြစ်ပါလေရှင် According to the item it is now time for the countdown of the 27 SEA Game opening ceremony. Thank you.